မြန်မာစကတ်တလန်ဒေသနဲ့ဆမ်တင်စတော်ချိန်မြောက်တဲထုံးနဲ့တင်ဆက်မှုကနေတိုင်းငံလုံးကကြည့်ရှုအားပေးနေတဲ့ပရိသတ်များကိုပြန်လည်ကြည့်ဆိုပါရစေဗျဒီနေ့ညအတွက်နောက်ထပ်ဖြောပြပေးမယ့်အမှုပညာရှင်ကလည်းအစင်းသိဖြစ်နေပြီဗျာဟုတ်ပါတယ်ခုနောက်ရောကြတော့အိမ်မက်ဆုံရကဝင်နာကဖြောပြသွားတယ်အခုကတော့ The East Federal မြန်မာကဝင်နာชื่อนี้มั้ยตัวอะไรฮัลโหลโอเคเฮ้ยโอเคชื่อเสียได้มั้ยกองมาเลยเหรอเอามาตะพิ้วจุยนี่บาวญาติชินี่ตุบไปบาวญาติดิหอมมาหอล่ะครับตะพิ้วจุยพี่อาจารย์นี่แล้วโกมีท่านองค์ซินว้าวโอเคครับကျေးဇူးညီလေးကျေးဇူးအများကြီးတင်ပါတယ်အခုရဲ့အစီအစဉ်မှာခုလိုမျိုးလာပြီးတော့ဖြောပြပြလိုက်တော့เนาะကျွန်တော်ဖြောပြခွင့်ရတော့အရင်ကျေးဇူးတင်ပါတယ်ခင်ဗျာကဲတကယ်ဆိုရေးဟုတ်ကဲ့ပါတိတ်ပြကြခင်ပါဆိုရင်အားလုံးရှင်းခုန်နေတဲ့ reset တွေနဲ့ပြည့်တဲ့ရှိကိုကျွန်တော်တို့အလျှောက်ပြန်လာခဲ့ပါမယ်ခင်ဗျာ